လို့စိန်ခေါ်မှုကတော့အပြင်းထန်ဆုံးကတော့အသက်အန္တရာယ်တိရှိတယ်ဆိုလိုတာအခုကပြောရရင်ဟိုငါနဲ့မတူငါရန်သူဖြစ်နေပြီဟိုနှစ်ဖက်စလုံးကအဲ့လားသူမထောက်ခံရကောင်းလားငါမထောက်ခံရကောင်းလားဆိုတာမျိုးတောင်းဆိုတယ်အဲ့တော့ဖြစ်နေတာနှစ်ဖက်စလုံးကကျွန်တော်အမြင်ကပြောရရင်တော့ယာကိုင်းနှုံးပြည့်မှန်နေတဲ့လူနှစ်ဖက်စလုံးမဟုတ်ဘူးစစ်တပ်ကိုပြစ်ထောက်ခံရအောင်လဲစစ်တပ်ကမှန်နေတာမဟုတ်ဘူးသူအားနေချက်ချိုးယွင်းချက်ဒီမြောက်များစွာဖြစ်ခဲ့လို့ဒီအခြေအနေနဲ့ကြုံရတယ်မဟုတ်ဘူးကျွန်တော်ကဒါကျွန်တော်တို့တဲ့ပဲပြောရတော့မယ်နောက်တစ်ခုကတော့လက်နက်ကင်ပဋိပက္ခကတော့အဲ့ဒီဆိုးကျိုးတွေကိုကျွန်တော်တို့ကကြုံပြီးမြင်တဲ့အတွက်ကြောင့်မလုပ်ဘူးပြောရင်တော့စီရေးဆိုတာနိုင်ငံရေးရဲ့အဆက်ပဲလေဆိုတော့နိုင်ငံရေးရမဖြစ်ရှင်းနိုင်တဲ့အခါကျတော့ဒီလက်နက်ကင်ပဋိပက္ခကပို့ဖို့ကြီးလာစစ်ပောင်ကျဲလာတာပေါ့အဲ့တော့အခုဆိုလို့ရှိရင်နိုင်ငံရေးပေါ်ကဘလောက်ကျင်းလာတယ်လဲဆိုတော့ဟိုပြည်တွင်းမှာနိုင်ငံရေးလုပ်နေတဲ့ပါတီတွေကိုတောင်မှဒါပါတီထောင်တယ်ဆိုတာနဲ့ဒါစစ်တပ်နဲ့ပူးပေါင်းတယ်အစရှိသဖြင့်ဟိုတစိ့ကပ်ပြီးတော့တိုက်ခိုက်တာမျိုးတွေထိဖြစ်လာတယ်ဆိုတော့အဲ့လောက်တော့ဒါကိုကြည်ချင်းအပြင်ဘလောက်ထိနိုင်ငံရေးပေါ့ကျင်းလာတယ်ဆိုတော့ကျွန်တော်တို့ဒါသိတာတော့ပေါ့နော်ဆိုတော့ဒီတိုင်းသွားရင်တော့ကျွန်တော်တို့နိုင်ငံရေးပါတီတွေလည်းပဲဟိုကျွန်တော်တို့ကိုဝေဖန်တိုက်ခိုက်နေတဲ့သူတွေရဲ့အလိုအရဆိုရင်အားလုံးလက်နက်ကင်ရဲ့ gain တော့ဘာမှမလုပ်ရင်ဟလာဟိုလက်နက်မကင်ဘူးဆိုရင်တောင်မှဘာမှမလုပ်နဲ့အဲ့တော့ဒီသူတို့လက်နက်ကင်နီလန်တစ်ခုသာလျင်အဆုံးဖြတ်ဖြစ်တယ်ဆိုတဲ့ပုံစံမျိုးအထိတွန်းပို့နေတာကတိုင်းပြည်အတွက်ဟိုအင်မတန်အန္တရာယ်ကြီးတယ်လို့မြင်ပါတယ်။ဟုတ်ကဲ့ပါဆရာ။ဒီအခုဖြစ်နေတာပေါ့နော်ဒီပြည်တွင်းစစ်ပေါ့။ပြည်တွင်းစစ်ဆိုရင်ကျွန်တော်ကြည့်ရတာဒီဘက်နှစ်ဖက်ဖြစ်ဟိုစစ်မျက်နှာပြင်နေအများကြီးလို့ပြောလိုက်ရတာပေါ့နော်။ဒီခိုင်တို့ရှမ်းမြောက်တို့ချင်းတို့ဒါမှမဟုတ်တကယ်တကျတွက်ကြည့်လိုက်ရင်ဒါဘက်နှစ်ဖက်ဖြစ်နေတဘောတဘောပေါ့နော်။ဆိုတော့ဒီအရေအမြန်ချုပ်ငင်းမှုတွေတချို့ဆိုဒီအာဆီယံတို့ဒီအမေရိကန်တို့ကလည်းတိုက်တွန်းတာတွေရှိတယ်ပေါ့ဆိုတာဒီထိုက်တိုက်တွေးဆောင်ဆွေးနွေးဖို့အတွက်ပေါ့နော်ဟုတ်ကဲ့ဒီလမ်းကြောင်းမရောက်လာဘူးဆရာဒီလမ်းကြောင်းရောက်လာဖို့ဆိုရင်ကျွန်တော်တို့ဒီဘာတွေလုပ်ဖို့လိုလဲဆရာဟိုကျွန်တော်တို့ကပြောရတော့တော်တော်ခက်သွားတယ်ခက်သွားတယ်ဆိုတော့တချို့ကိစ္စတွေကဟိုနိုင်ငံရေးဖြည့်ရှင်းမှုတောင်မှဟိုနောက်ကျတဲ့အခြေအနေမျိုးတွေဒီကျွန်တော်တို့ဒါဟိုမြင်နေရတယ်ပေါ့နော်ဆိုတော့ဘာကြောင့်လဲဆိုတော့တကယ်လို့ဒါအစိုးရကြီးကကျွန်တော်တို့ကဒါနိုင်ငံရေးမျက်နှာစာအားကောင်းလို့ရှိရင်ဒီလက်နက်ကင်ပဋိပက္ခကိုကျွန်တော်တို့ကတနည်းတလန်းနဲ့ထိန်းနိုင်တယ်အဲ့တော့အခုကနိုင်ငံရေးမျှော်လင့်ချက်ပေါ့နိုင်ငံရေးအရပြုပြင်ပြောင်းလဲမှုဖြစ်နိုင်တယ်ဆိုတဲ့မျှော်လင့်ချက်ကိုခုတည်းကကျွန်တော်တို့ခိုင်ခိုင်မာမာမပြနိုင်ဘူးဆိုတော့အဲ့ဒါကအဓိကလိုအပ်ချက်လို့မြင်တယ်ဆိုတော့နောက်တစ်ခုကတော့အခုကဒီဆိုရှယ်မီဒီယာမှာဟိုလော်ဘီလုပ်နေတာတွေကိုကြည့်လို့ရှိရင်ဟိုစစ်တပ်ကိုဘလူးချချောက်ဘသူကတိုက်တိုက်အဘိဓိဆိုတာမျိုးဖြစ်လာတော့သူကဟိုစစ်တပ်ကိုဘုံရံသူထားပြီးတော့တိုက်တဲ့လူမှန်သမျှကိုအားပေးတယ်ဆိုတာမျိုးဖြစ်တယ်ဆိုတော့ဒီဟာကတစ်ဖက်ကကြတော့လဲဟိုကျွန်တော်တို့ကိုယ်တိုင်လဲဟိုစစ်အစိုးရလက်ထက်မှာနှစ်ရှည်ထောင်ကြတန်းကြဘဝပြည့်ခဲ့ကြတဲ့အခါကျတော့ဟိုစစ်တပ်လွှမ်းမိုးမှုကိုမကျေနပ်တာမကြိုက်တာတော့အမှန်ပဲသို့တော့ကျွန်တော်တို့စိုးရင်ဇာတိကောင်းလာတာကနိုင်ငံတကာနိုင်ငံမှာအဲ့ဒီစစ်တပ်ပြိုကွဲသွားပြီဆိုရင်အစားထိုးဖို့နောက်ချိနေတဲ့အခြေအနေတွေအားလုံးကိုထိမ့်သိမ့်ဖို့အင်မတန်အန္တရာယ်ကြီးတယ်ဆိုတာကိုဒါကျွန်တော်တို့သုံးသပ်တယ်ဟိုဒါကြောင့်မို့လို့လဲနိုင်ငံရေးပါတီတည်ထောင်တယ်ဆိုတဲ့နေရာမှာဟိုစစ်တပ်ဆိုတာကတော့ရှိနေရမယ်သို့တော့စစ်တပ်ကနိုင်ငံရေးမှာလွှမ်းမိုးနေတဲ့ကိစ္စကိုကျွန်တော်တို့ကတပြေးပြေးလျှော့ချရမယ်အဲ့ဒါကြောင့်မလို့နိုင်ငံရေးနီလန်းအရာဖြည့်ရှင်းဖို့ကတော့လက်ရှိဒါအာဏာရယူထားတဲ့စစ်တပ်နဲ့မဆက်ဆံလို့မရဘူးအဲ့တော့တဖြည်းဖြည်းချင်းနဲ့မှစစ်တပ်ကိုနိုင်ငံရေးကနေဆုတ်ခွာအောင်ကြိုးစားရမယ်ဆိုတဲ့အမြင်သုံးသပ်ချက်အပေါ်မှာမူတည်ပြီးတော့ဒါကျွန်တော်တို့ဟိုနိုင်ငံရေးပါတီအနေနဲ့ယက်တည်နေတာဖြစ်ပါတယ်ဟုတ်ဆရာခုနပြောလို့ပေါ့တချို့သုံးသပ်ချက်တွေလည်းရှိတာပေါ့နော်ဒီကျွန်တော်တို့ဒီ2010ကနေဒီ2020တည်းဆိုရင်ဒီအဲ့လိုပဲဆရာခုနပြောသလိုပဲဒီစစ်တပ်ကိုတဖြည်းဖြည်းနဲ့ရှော့ဖို့သွားတာပေါ့ဟုတ်ကဲ့မအောင်မြင်ခဲ့ဘူးတော့ဆရာဆိုတော့အဲ့ဒီနှစ်ချိန်မှာဘာတွေလိုအပ်ချက်တွေရှိခဲ့တာလဲဆရာအခုဒီလိုမျိုးတကြောပြန်လာတယ်ဆိုတော့လေဟိုဒီနေရာမှာခေါင်းဆောင်တွေအပိုင်းနဲ့ပြည်သူတွေအပိုင်းဆိုပြီးခွဲပြောရမယ်လို့မြင်တယ်ဟုတ်ဆိုတော့ဟိုခေါင်းအရင်ဆုံးပြည်သူတွေအပိုင်းကိုစပြောရရင်ပြည်သူတွေအနေနဲ့ကဒါကျွန်တော်တို့ရှစ်လေးလုံးရေတော်ပုံကြီးမှာဟိုလမ်းလုံးပြည့်မြို့လုံးပြည့်တိုင်းနိုင်ငံလုံးထွက်ပြီးတော့ဆန္ဒပြခဲ့ကြပြီး
အဲ့တော့ဒါလက်နဲ့မကင်မဲနဲ့အကြမ်းမဖက်ဆန္ဒပြတဲ့ဟာမှလည်းပြည်သူတွေကအင်တိုက်အားတိုက်ကျွန်တော်တို့ပါဝင်ခဲ့ပြီးပြီအဲ့တော့ဟိုလမ်းပေါ်မှာတင်အဒီကယုံနှိမ်နှင်းရေးပေါ့အဲ့ဒါရိုက်နှက်ဖမ်းဆီးပြစ်ခတ်တေးချီဒါတွေလည်းကျွန်တော်တို့ကြုံခဲ့ရပြီးပြီအဲ့တော့ပြည်သူဘက်ကဟိုအကြမ်းမဖက်ဆန့်ကျင်ဆန္ဒပြတဲ့ကိစ္စမှလည်းအင်မတန်တာဝန်ကြီးတယ်အဲ့တော့မဲပြီးတဲ့အခါကျတော့လည်းမဲပုံးရှံအောင်ထည့်ပေးတာပဲဆိုတော့ပြောရင်တော့ပြည်သူဘက်ကတာဝန်ကြီးတာကတော့အတိုင်းတည်းအလွန်ပဲသို့တော့ကျွန်တော်တို့သတိပြုရမယ့်ကိစ္စကနိုင်ငံတကာနိုင်ငံအပြောင်းအလဲမှာအဲ့ဒီခေါင်းဆောင်တွေရဲ့အမျှော်အမြင်စင်ကျင်တော်တရားเนาะအဲ့ဒါကတကယ်တကယ်မှာတွားပြီးတော့ဟိုအဆုံးဖြတ်နေရာမှာရောက်နေတတ်တယ်အဲ့တော့ပြီးခဲ့တဲ့ကာလမှာပြန်ကြည့်ရင်ခေါင်းဆောင်ပိုင်းဟိုထိတ်တိတ်ဖြစ်မှုတော်တော်များတယ်ဆိုတော့ဟိုတစ်ဖက်ကထိတ်တိတ်မဖြစ်ရဘူးဟလာဟိုအလျှော့ပေးရမယ်လို့ကျွန်တော်ပြောတာမဟုတ်ဘူးဆိုတော့ဟိုကျွန်တော်တို့နိုင်ငံတကာအပြောင်းအလဲတွေမှာလည်းကြည့်လို့ရှိရင်ဟို regime change ပုံစံနဲ့ပြောင်းတာရှိတယ်အဲ့ဒါကတော့ဟိုနိုင်ငံတကာတက်တွေနဲ့ဝင်တိုက်တာပေါ့ဟလာကျွန်တော်တို့ဟိုအီရတ်တို့လိုမျိုးเนาะဟိုအာဖဂန်နစ္စတန်လိုမျိုးဒါတောင်မှပြောရရင်အာဖဂန်နစ္စတန်မှာနောက်ဆုံးတော့ပြည်ပတက်တွေဆုတ်ခွာပြီးတော့ဟိုပစ်ထားခဲ့ရတာပဲဟိုတကယ်တကယ်ဒီမိုကရေစီအကူပြောင်းအထိမရောက်ဘူးဟိုနောက်တစ်ခုကတော့ဟိုဖိလစ်ပိုင်ဘော်ဒါပေါ့တက်ကပြည်သူနဲ့ပေါင်းသွားတာပေါ့ဆိုတော့အဲ့ဒီနီးနဲ့ပြုပြင်ပြောင်းလဲတာရှိတယ်ဆိုတော့အဲ့ဒါကတော့သိတာမြင်တာတယ်အဲ့တော့နောက်တစ်ခုကတော့တဖြည်းဖြည်းပြောင်းလဲတာဒါကတော့အင်ဒိုနီးရှားဘော်ဒါပေါ့ဆိုတော့2008ဖွဲ့စည်းပုံကိုနှိုက်ကအရင်တုန်းကသူကအင်ဒိုနီးရှားဘော်ဒါကိုအတူယူပြီးတော့လုပ်ခဲ့ကြတာအဲ့တော့2012မှာNLD ကကြားပြတ်ရွေးကောက်ပွဲကိုဝင်မယ်လို့ဆုံးဖြတ်တာဟာလည်းပဲအင်ဒိုနီးရှားမော်ဒယ်အတိုင်းပေါ့ဆိုတော့တဖြည်းဖြည်းချင်းစစ်တပ်ရဲ့အခမ်းအကဏ္ဍကိုချော့ချသွားမယ်လို့ကျွန်တော်တို့လည်းဒီလိုပဲညှော်လင့်ခဲ့အဲ့တော့သို့တော့ဟိုကျွန်တော်တို့ပြီးခဲ့တဲ့ကာလကိုအစွဲမပါဘဲနဲ့မှန်မှန်ကန်ကန်ပြန်ပြီးတော့သုံးသပ်ဖို့တော့လိုတယ်လိုတယ်ဆိုတော့တစ်ဖက်ကလည်းစစ်တပ်ကဒီဖွဲ့စည်းပုံကိုဆွဲတုံးကလည်းသူစိတ်ကြိုက်ဆွဲထားတာ2008ဖွဲ့စည်းပုံကိုအဲ့တော့ပြင်တော့လေသူစိတ်ကြိုက်ဖြစ်မှပြင်မယ်ဆိုတဲ့သဘောပေါ့ဆိုတော့ तू မထောက်ခံရင်ပြင်လို့မရဘူးပေါ့အဲ့တော့ तू က2008ဖွဲ့စည်းပုံရဲ့ပေးထားချက်အရာဘာအဓိကဖြစ်လာလဲဆိုတော့စစ်တပ်လက်ခံလာအောင်ကြိုးစားနိုင်ဖို့ဖွဲ့စည်းပုံပြင်နိုင်ဖို့ဆိုတော့ဒီဟာအရေးကြီးဖြစ်လာဖြစ်လာတော့ဦးသိန်းစိန်လက်ထက်မှာဖွဲ့စည်းပုံပြင်ဖို့ကြိုးစားတဲ့အခါမှာဒီဇယား2ကနေပြီးတော့ဇယား5ကိုပြောင်းရွှေ့တာအထူးသဖြင့်ဒီတိုင်းသားဒေသပြည်နယ်တွေရဲ့အခွန်အကောက်ပေါ့ tax and revenue တိုးမြင့်ရရှိဖို့အတွက်54ချက်တိုးချက်ပြင်ဆင်ပြဋ္ဌာန်းခဲ့အဲ့ဒါဘာကြောင့်လဲဆိုတော့စစ်တပ်ထောက်ခံလို့ပြင်လို့ရအဲ့တော့ NLD လက်ထက်ကြတော့ဖွဲ့စည်းပုံပြင်ဖို့အတွက်စူးစမ်းလိုက်တာအချက်လက်3000ကျော်တယ်3365ချက်လာမသိဘူးကျွန်တော်တို့ဒါစူးစမ်းခဲ့သို့တော့ပြင်တော့3ချက်ပဲရခဲ့အဲ့တော့၃ချက်ဆိုတာလေဟိုမတန်မစွမ်းကနေမတန်စွမ်းဆိုပြီးစကလုံးပြောင်းတဲ့အချက်လေ၃ချက်ပဲရလိုက်တယ်အဲ့တော့ဒါဘာလို့ပြနေတယ်လဲဆိုတော့စစ်တပ်နဲ့ပူးပေါင်းဆောင်ရွက်မှုစစ်တပ်ရဲ့ပူးပေါင်းဆောင်ရွက်မှုမရခဲ့တဲ့အတွက်ကြောင့်ဖွဲ့စည်းပုံမပြင်နိုင်ခဲ့ဘူးဆိုတော့ဒါကကျွန်တော်တို့ဒါဟိုအချက်လေရပဲသုံးသပ်ကြည့်ရင်ဦးသိန်းစိန်လက်ထက်မှာငကိုတည်းကသူကလည်းစစ်ဘုံဟောင်းဖြစ်တဲ့အတွက်ကြောင့်စစ်တပ်နဲ့ပူးပေါင်းဆောင်ရွက်မှုရတယ်ရတော့54ချက်တို့ချက်ပြင်ဆင်ပြဋ္ဌာန်းနိုင်ခဲ့နောက်တစ်ခုကတော့ NCA ပေါ့အဲ့တော့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးစာချုပ်ကိုစစ်တပ်ရဲ့ပူးပေါင်းဆောင်ရွက်မှုနဲ့ရေးထိုးနိုင်ခဲ့သို့တော့ NLD လက်ထက်ရောက်တဲ့အခါကျတော့ခုနကစစ်တပ်ရဲ့ပူးပေါင်းဆောင်ရွက်မှုစစ်တပ်နဲ့ပူးပေါင်းဆောင်ရွက်နိုင်မှုမရခဲ့တဲ့အတွက်ကြောင့်ဟိုထိုးပြီးသားအဖွဲ့တွေတဲကတောင်မှ NCA လုပ်ငန်းစဉ်တွေမှာပူပေါင်းပါဝင်မှုကို suspend လုပ်မယ်ပေါ့ရပ်ဆိုင်းမယ်အသေးစိတ်ပြန်ဆွေးနွေးမယ်ဆိုတာမျိုးတွေဖြစ်တယ်။တဘောကတော့ဟို NLD လက်ထက်မှာတော့တိုးပြီးလက်မှတ်ထိုးတာနှစ်ဖွဲ့ပေါ့လာဟုနဲ့မွန်နဲ့လက်မှတ်ထိုးနိုင်ခဲ့တယ်။သို့တော့အဓိကအင်အားကြီးတဲ့အဖွဲ့တွေဖြစ်တဲ့ KNU နဲ့ RCSS ကဒီ JMC လုပ်ငန်းစဉ်တွေ UPDJC လုပ်ငန်းတွေမှာရပ်ဆိုင်းပြစ်လိုက်တယ်။ဆိုတော့သူကငင်းငင်းရေးကိစ္စမှာလည်းရှေ့မတိုးဘဲနဲ့နောက်ပြန်ဆုတ်သွားတယ်အဲ့တော့ဖွဲ့စည်းပုံပြင်ဆင်ရေးမှာလဲ3000ကျော်တင်ပြီးတော့3ချက်ပဲပြင်နိုင်ခဲ့တယ်ဆိုတော့အဲ့ဒီမှာကလေးကကျွန်တော်တို့သတိပြုမိဖို့ကိစ္စကစစ်တပ်နဲ့နားလည်မှုပူးပေါင်းဆောင်ရွက်မှုကျွန်တော်တို့မရခဲ့ဘူးလို့ဆိုတာကိုကျွန်တော်တို့မြင်ဖို့လိုတယ်ဆိုတော့နောက်တစ်ခုကလဲစစ်တပ်ဘက်ကလဲ
သူ့ဘက်ကတိတ်ပြီးတော့တင်းမာတဲ့အခါကျတော့ဟလာဒီဘက်ကဟိုပြေလည်မှုကျွန်တော်တို့မရခဲ့တဲ့ကိစ္စတွေရှိတယ်အဲ့တော့ဒါနှစ်ဖက်စလုံးပေါ့အဲ့တော့ဟိုကျွန်တော်တို့ဒါကြောင့်အင်ဒိုနီးရှားမော်ဒယ်နဲ့ပြုပြင်ပြောင်းလဲမှုသွားမယ်လို့2012တုန်းကရွေးချယ်ခဲ့တာဆိုရင်ပြုပြင်ပြောင်းလဲမှုဖြစ်စဉ်ကိုအစိုးရတက်တန်း5နှစ်စာနဲ့တိုင်းလို့မရအောင်သူကဟိုနိုင်ငံတော်ဆိုတာကအစိုးရဆိုတာ5နှစ်ပဲနိုင်ငံတော်ဆိုတာကအရှိတဖြစ်ဖြစ်ရမယ့်ကိစ္စမှာပြုပြင်ပြောင်းလဲမှုကိုဟလာကျွန်တော်တို့ကဟလာအနှစ်20ဇာလာအနှစ်30ဇာလာဒီလိုမျိုး package ပေါ့နော်အဲ့ဒါမျိုးနဲ့ဟိုကြဲကြဲပြန့်ပြန့်ဆွေးနွေးပြီးဖြေရှင်းရမယ့်ကိစ္စမှာအဲ့တော့ကျွန်တော်တို့နိုင်ငံမှာကဟိုအစိုးရနဲ့နိုင်ငံတော်နဲ့ရောထွေးနေတဲ့ပြဿနာပေါ့နော်ဆိုတော့အဲ့ဒါကြောင့်မို့လို့နောက်ဆုံးဒီရွေးကောက်ပွဲမဲစည်းရင်းကိစ္စပြဿနာပေါ်တဲ့အခါမှာပြောရရင်တော့ဘာမှအပေးယူညှိနှိုင်းဆောင်ရွက်မှုမလုပ်နိုင်တဲ့အဆုံးကျွန်တော်တို့အခုဒီအခြေအနေပေါ့ဒီအနေထားယုံအနေနဲ့ကျွန်တော်တို့ကြုံရတယ်လို့ကျွန်တော်တို့အဲ့လိုမြင်ပါတယ်ဟုတ်ကဲ့ပါရှင်ဆိုတော့ဒီအခုပေါ့နော်လက်ရှိဒီပြိပခါတွေကိုဖြည့်ရှင်းဖို့ဆိုရင်ဒီရုပ်ကောက်ပွဲနီလန်းတစ်ခုရှိသေးတယ်ပေါ့နော်ဒီရုပ်ကောက်ပွဲနီလန်းရောဘယ်လောက်ဒီအဆင်ပြေနိုင်မလဲပေါ့ပြီးတော့ဒီရုပ်ကောက်ပွဲရောတကယ်ဖြစ်လာနိုင်ဖြစ်အကောင်းနဲ့ဖော်မယ်ဆိုရင်ဖော်လို့ရမယ့်အနေထားမှာရှိသလားပါရှင်ဟိုကျွန်တော်တို့နိုင်ငံရေးရသုံးသက်တဲ့အခါမှာမြေပြင်အခြေအနေတွေကိုတော့အတက်နိုင်ဆုံးမှန်မှန်ကန်ကန်ပေါ့တိတိကျကျလေ့လာနိုင်မှုလိုတယ်အဲ့တော့ပြောရရင်တော့ရွေးကောက်ပွဲလုပ်ဖို့မပြောနဲ့ပါတီတွေတောင်စီယုံရေးမလုပ်နိုင်တဲ့နေရာတွေအများအများဖြစ်သွားတယ်ဟလာအထူးသဖြင့်တိုင်းသားဒေသတွေမှာဟလာပါတီဟိုလှုပ်ရှားမှုစီယုံမှုဘယ်လိုမှမလုပ်နိုင်ဘူးအဲ့တော့ရွေးကောက်ပွဲမဲဆွယ်ဖို့ဆိုတဲ့ကိစ္စအဝေးကြီးပဲဆိုတော့အဲ့တော့တိုင်းနိုင်ငံလုံးရွေးကောက်ပွဲလုပ်ဖို့ဆိုတာကတော့ဘယ်လိုမှမဖြစ်နိုင်တော့ဘူးเนาะဒါအခြေအနေတစ်ခုဆိုတော့နောက်တစ်ခုကအဲ့ဒီအခြေအနေကြားထဲမှာမှဟိုစွန့်စွန့်စားစားနဲ့မှတ်ပုံတင်တဲ့တိုင်းသားပါတီတွေရှိတယ်တခါအဲ့တိုင်းသားပါတီတွေအခုဒါမှတ်ပုံတင်ညင်းပယ်တယ်ဆိုတဲ့အခြေအနေမျိုးမှာနောက်ထပ်စောင့်နေရတဲ့တိုင်းသားပါတီတွေလည်းရှိတယ်အဲ့တော့လုံးဝမှတ်ပုံမတင်တာကတပိုင်းပေါ့အဲ့တော့မှတ်ပုံတင်တယ်ဆိုကြတဲ့ကတိချက်လက်ရှိနိုင်ငံရေးအခြေအနေကိုလက်ခံထားတယ်။ဟလာဒီ NASA ကဟိုလက်ရှိဒါအာဏာရယူထားတဲ့အစိုးရအဖွဲ့ဖြစ်နေလက်ခံထားတယ်။နောက် 2008 ဖွဲ့စည်းပုံကိုလက်ခံထားတယ်။ရွေးကောက်ပွဲနီလန်းကိုလက်ခံမယ်ဆိုတဲ့သဘောပေါ့။ဆိုတော့အဲ့ဒီလူမျိုးဟလာအငင်းပွားစရာကိစ္စတွေကိုတောင်မှအတိမတ်ပြုလက်ခံထားလို့မှတ်ပုံတင်တာ။အဲ့ဒီမှတ်ပုံတင်တဲ့ပါတီတွေကိုကျွန်တော်တို့ကမှတ်ပုံတင်ခွင့်ပြုမလားမပြုဘူးလားဆိုတဲ့ကိစ္စဟာနိုင်ငံရေးအရစဉ်းစားဖို့လိုတယ်။အဲ့တော့ဥပဒေအရမှာတော့တချို့ကိစ္စတွေမှာဟလာလက်ညှိဆွမ်းတာပြုတာရှိတယ်ဆိုရင်တောင်မှဒီတိုင်းသားပါတီတွေရွေးကောက်ပွဲအခင်းကျင်းထဲမှာပါစီခြင်းတယ်ဆိုရင်ကြီးညာချက်မထုတ်ခင်မှာရှင်းပြတယ်လေ။အခင်ဗျားတို့ပါတီထဲမှာတော့ဘယ်လူဘယ်ပုံကိုလေဟာဖြစ်ရင်ဘယ်ဥပဒေနဲ့ညှိဆွမ်းနေတယ်။အဲ့တော့ခင်ဗျားတို့ပါတီနဲ့ပတ်သက်ပြီးတော့ဘယ်ဟာဘယ်ဟာတွေကျွန်တော်တို့ဟလာဒီပြည်ထရေးနဲ့ဘာနဲ့စုံစမ်းစစ်ဆေးတဲ့အခါမှာညှိဆွမ်းနေတဲ့ကိစ္စတွေရှိတယ်ဒါတွေကိုဖြည့်ရှင်းပေးပါဆိုရင်ညှိနှိုင်းပြီးတော့ဖြည့်ရှင်းလို့ရတယ်ဆိုတော့အဲ့တော့ဟိုဆိုလိုချင်တာကကျွန်တော်ကဟိုဘသူရယ်ပဲဝါရယ်လို့ကျွန်တော်ကဟိုပုံကိုယ်ဆွဲနဲ့ပြောတာမဟုတ်ဘူးအဲ့တော့ဒီနိုင်ငံရေးခင်းကျင်းအသက်ဝင်လာအောင်အားကောင်းလာအောင်လုပ်ဖို့ဆိုရင်ဒီမဲဆန္ဒရှင်တွေပေါ့အထူးသဖြင့်တိုင်းရင်းသားမဲဆန္ဒရှင်တွေထောက်ခံတဲ့ပါတီတွေပါလာမှဒီရွေးကောက်ပွဲအခင်းကျင်းကမြိုင်လာမှာပေါ့ဟဲ့လား legitimacy လဲအကောင်လာမှာပေါ့ခိုင်မာမှုလေအကောင်လာမှာပေါ့ဒါကြောင့်ဟိုရွေးကောက်ပွဲအခုက2025လို့သာရည်ဘူးရပြောတာဘယ်တော့လဲဆိုတာကိုအတိအကျမသိသေးတဲ့အခြေအနေအဲ့တော့အခြေအနေမှာခုနပြောသူတနိုင်ငံလုံးလို့ဆိုတာမဖြစ်နိုင်ဘူးမဖြစ်နိုင်တော့တစ်ဖက်ကကြတော့ဖွဲ့စည်းပုံခြေခံဥပဒေသူတည်ဆဲဖြစ်နေတဲ့အတွက်ကြောင့်ပြဋ္ဌာန်းချက်အရပြောရရင်ပုံမှန် 128 ကကြီးအရလွတ်တော်ကိုယ်စားလှယ်ထောက်ဝက်ကြော်ရင်အထမြောက်တယ်ဆိုတော့ဆိုတော့သူက25ရှိပြီးသားဖြစ်တော့နောက်ထပ်ရွေးကောက်ခံ25ကျင်းပနိုင်ရင်လွတ်တော်အထမြောက်တယ်။128ခါကွေးကြတော့အကယ်၍ပထမကြိမ်လွတ်တော်အစည်းအဝေးအထမမြောက်ခဲ့လျင်လွတ်တော်ကိုယ်စားလှယ်3ပုံ2ပုံနဲ့ခေါ်ယူကျင်းပနိုင်နေဆိုတော့33ရာခိုင်နှုန်း။ဆိုတော့သူက25ရာခိုင်နှုန်းရှိပြီးသားဖြစ်တော့နောက်ထပ်ရွေးကောက်ခံ8ရာခိုင်နှုန်းလုံနိုင်ရင်ရွေးကောက်ပွဲဖြစ်တယ်။နောက်တစ်ခုကဒီလွတ်တော်အထမြောက်တယ်ဆိုတော့ဒါကဖွဲ့စည်းပုံအရာပေးထားချက်ကိုပြောတာသို့တော့ဟိုရွေးကောက်ခံရာခိုင်နှုန်းနည်းလေလေတရားဝင်ခိုင်မာမှု
အားကနည်းလေလေပဲဆိုတော့ဟိုဒါကတော့ကျွန်တော်တို့ကခုနပြောသလိုဥပဒေကြောင်းအရာတက်တက်စဉ်းစားရင်ရွက်ောက်ပွဲဖြစ်အောင်လုပ်လို့ရတယ်လွတ်တော်ပေါ်အောင်လုပ်လို့ရတယ်သို့တော့နိုင်ငံရေးအအားကောင်းစေခြင်းရင်တော့တရားဝင်မှုခိုင်မာစေခြင်းရင်တော့နိုင်ငံရေးအရာစဉ်းစားရမယ်အဲ့တော့ဥပဒေဆိုတာတွေကိုလျှောက်ပြောနေရင်ဒီလိုပဋိပက္ခပြင်းထန်တဲ့အခါမှာနိုင်ငံရေးအမြင်ကရှေ့ရောက်ဖို့လိုတယ်နိုင်ငံရေးအမြင်ရှိပြီးမှဥပဒေတွေအမိန့်တွေပြဋ္ဌာန်းရင်လည်းမြေပြင်အခြေအနေနဲ့လိုက်လျောညီထွေတဲ့အမိန့်တွေဥပဒေတွေဖြစ်ဖို့လိုတယ်ဒါကြောင့်ဒီပြဿနာကအခုပြဿနာမှာဥဆောင်တဲ့သူတွေရဲ့နိုင်ငံရေးအမြင်အပေါ်မှာအများကြီးမူတည်တယ်လို့မြင်တော့ဟုတ်ကဲ့ပါရှင်ဆိုဒီအခုဒီနိုင်ငံရေးခင်းကျင်းမှာပေါ့နော်ဆရာဆိုတော့ဒီနိုင်ငံရေးပါတီလမ်းကြောင်းတွေကပျောက်နေတယ်လို့ဝေဖန်မှုလည်းရှိရပါဘူးမရှိတော့ဘူးပေါ့နော်ဆရာပြောမှဆိုတေဆုံးသွားတယ်ပေါ့အဲ့လိုမျိုးလည်းရှိရဆိုတော့အဲ့ဒါအတရာကိုဆရာအဲ့ဒီပုံမှန်ပဲလို့ပြန်ပြီးတော့ဟိုတုံးသက်ခြင်းလဲနောက်တစ်ခုကဒီလိုမျိုးအခြေအနေမျိုးမှာဆရာအနေနဲ့ဒီနိုင်ငံရေးပါတီလမ်းကြောင်းပုံမှန်ယုံကြည်ခံမှန်းနဲ့ရှောက်နေရတဲ့ရွေးချက်ပေါ့နော်ဆရာပြီးတော့အဲ့စိန်ခေါ်မှုတွေကဘာရရှိမလဲဆရာဟိုစိန်ခေါ်မှုကတော့အပြင်းထန်ဆုံးကတော့အသက်အန္တရာယ်တိရှိတယ်ဆိုလိုတာအခုကပြောရရင်ဟိုငါနဲ့မတူငါရန်သူဖြစ်နေပြီဟိုနှစ်ဖက်စလုံးကအဲ့လားသူမထောက်ခံရကောင်းလားငါမထောက်ခံရကောင်းလားဆိုတာမျိုးတောင်းဆိုတယ်အဲ့တော့ဖြစ်နေတာနှစ်ဖက်စလုံးကကျွန်တော်အမြင်ကပြောရရင်တော့ယာကိုင်းနှုံးပြည့်မှန်နေတဲ့လူနှစ်ဖက်စလုံးမဟုတ်ဘူးစစ်တပ်ကိုပြစ်ထောက်ခံရအောင်လဲစစ်တပ်ကမှန်နေတာမဟုတ်ဘူးသူအားနေချက်ချိုးရင်းချက်ဒီမြောက်များစွာဖြစ်ခဲ့လို့ဒီအခြေအနေနဲ့ကြုံရတယ်မဟုတ်ဘူးကျွန်တော်ကဒါကျွန်တော်တို့တည့်ပဲပြောရတော့မယ်နောက်တစ်ခုကတော့လက်နက်ကင်ပဋိပက္ခကတော့အဲ့ဒီဆိုးကျိုးတွေကိုကျွန်တော်တို့ကကြိုပြီးမြင်တဲ့အတွက်ကြောင့်မလုပ်ဘူးကျွန်တော်နိုင်ငံကြီးလမ်းပဲယူတယ်အဲ့တော့ဟိုနောက်ဆုံးကျွန်တော်တို့ဒါအခုနေမှာပြန်ပြောလို့ရှိရင်တချို့ကကြတော့ပြောတယ်ဟို victim blaming မလုပ်ပါနဲ့ဟုတ်လားဟိုတစ်ဖက်ကထောင်ကျတန်းကျတေးချေပျက်စီးနေတဲ့အချိန်မှာအပြစ်မပြောပါနဲ့ဆိုတော့မပြောချင်ဘူးကျွန်တော်တို့လည်းမပြောချင်ပေမဲ့တမိုင်းရရနိုင်ငံကြီးအရာပြောရင်တော့တုံးသက်ပြီးဆိုရင်တော့ပဂရီအခြေအနေတွေကိုရှောင်လို့မရအောင်ဥပမာဆိုပါတော့ဟလာရွေးကောက်ပွဲမဲဇင်းကိစ္စကိုလုံးဝကိုမဖြည့်ရှင်းပေးဘူးလားဖြည့်ရှင်းပေးနိုင်တဲ့နီလန်အဆူမပြုတ်နိုင်ဘူးလားဥပမာစစ်တပ်ကတောင်းတယ်စစ်တပ်ကတောင်းတဲ့အတိုင်းတော့လက်မခံနိုင်ဘူးကျွန်တော်တို့ကျမတို့ကတော့ဘယ်လိုပုံစံမျိုးဖြည့်ရှင်းမလဲအဲ့ဒီမှာလဲခွန်းနာကပြောသလိုနိုင်ငံရေးအမြင်ကိုပဲပြောရမယ်ဥပဒေအရဆိုရင်တော့တည်စဲဥပဒေအရဒီကောက်ပွဲညင်းပွားရင်ကော်မရှင်ကိုတိုက်လွတ်တော်နဲ့မဆိုင်ဘူးအစိုးရနဲ့မဆိုင်ဘူးဒါကိစ္စကြီးကော်မရှင်နဲ့ပဲဆိုင်တယ်ကော်မရှင်ကိုတိုက်အဲ့တော့ကော်မရှင်ရဲ့အဆုံးဖြတ်သည်အပြည့်အပြတ်ဖြစ်သည်မှတ်ကျင်နဲ့မကျင်နဲ့ကော်မရှင်ကဆုံးဖြတ်လိုက်ရင်ဘာမှပြန်ပြီးတော့ဟိုအယူခံတင်လို့မရဘူးစင်ကြေးပေးလို့မရဘူးအဲ့ဒါကလည်းပဲ2008ဖွဲ့စည်းပုံမှာကိုယ်စိတ်ကြိုက်ဆွဲထားတဲ့ဖွဲ့စည်းပုံနဲ့ပြန်ပြီးတော့ပြိမ့်မိတယ်ပြတ်တယ်ပြီးတော့အဲ့ဒီရွေးကောက်ပွဲကော်မရှင်ကိုအာဏာရပါတီကခန့်အပ်တာပေါ့။ဘာကြောင့်လဲဆိုတော့ဒီရွေးကောက်ပွဲဒီနိုင်ငံရေးစနစ်ကို2008ဖွဲ့စည်းပုံကစရေးဆွဲကြတဲ့ကပြောတော့သူ့ရဲ့ပဋိပက္ခတွေပေါ့။သူ့ရဲ့ပဋိပက္ခတွေကို၌ကရွေးကောက်ပွဲအနိုင်ရရင်ပြည်သူ့လွှတ်တော်ရောအမျိုးသားလွှတ်တော်ရောနှစ်ခုစလုံးကိုပါတီတစ်ခုတည်းကလွှမ်းမိုးတယ်။လွှမ်းမိုးတော့သူကတင်လိုက်တဲ့သမရလောင်းဟာလေသမရ3ယောက်ထဲမှာအနိုင်ရပါတီကပဲသမရဖြစ်မယ်။အဲ့တော့အနိုင်ရပါတီကတမတာကိုဦးဆောင်တဲ့အစိုးရအဖွဲ့ကိုလည်းလွှမ်းမိုးနိုင်တယ်လွှတ်တော်နှစ်ရာစလုံးကိုလည်းလွှမ်းမိုးနိုင်တယ်အဲ့တော့ဒီဖွဲ့စည်းပုံရဲ့ပဋိပက္ခတွေကို၌ကချက်ကန်ဘယ်လန့်စ်ကပြတ်ထွက်သွားတယ်ပြတ်သွားတဲ့အပြင်မှာရွေးကောက်ပွဲကော်မရှင်ကိုအဲ့တမတာကပဲခန့်တယ်အဲ့တော့ဒီရွေးကောက်ပွဲကော်မရှင်ဒီလွတ်လပ်တဲ့ရွေးကောက်ပွဲကော်မရှင်ဖြစ်မလာဘူးအနိုင်ရပါတီကအုပ်ချုပ်ရေးအာဏာရောဥပဒေပြုရေးအာဏာရောအဲ့ဒီရွေးကောက်ပွဲကော်မရှင်ကိုရောတွားပြီးလွှမ်းမိုးတယ်လွှမ်းမိုးတဲ့အပြင်မှာအဲ့ဒီရွေးကောက်ပွဲကော်မရှင်ရဲ့ဆုံးဖြတ်ချက်များသည့်အပြည့်အပြတ်ဖြစ်သည်ညီတိတရားရုံးတွင်မှတင်ပြလျှောက်ထားခွင့်မရှိစေရပြီးရောအဲ့တော့ဥပဒေအရပြောရရင် NLD ကအရင်တော့ကတော့သူမကြိုက်တဲ့ဥပဒေပဲအစိုးရဖြစ်တဲ့အခါကျတော့ဒီဥပဒေကြီးကအရန်သုံးလို့ကောင်းအဲ့တော့ဥပဒေအတိုင်းပဲဆောင်ရွက်မယ်လို့လုပ်တဲ့အခါကျတော့စစ်တပ်ကပြောရရင်တော့ဒါဥပဒေကိုပဲအပေါက်ရှာပြီးတော့နိုင်ငံတော်အာဏာကိုထိမ့်သိမ်းလိုက်တယ်လို့ပြောတယ်။သူကအာဏာသိမ်းတယ်လို့မဟုတ်ဘဲနဲ့ဖွဲ့စည်းပုံအခြေခံဥပဒေထဲမှာပါတဲ့အပိုက်တွေကိုပဲအခုဟာကဒီအပိုက်ကိုတုံးဆွဲပြီးတော့ကျင့်သုံးရင်
ဖွဲ့စည်းပုံနဲ့ညီညွတ်သလားမညီညွတ်သလားဆိုတာကိုအဆုံးဖြတ်ပေးရမယ်ဟာကဖွဲ့စည်းပုံအခြေခံဥပဒေခုံရုံအဲ့တော့အကုန်လုံးမှာဒီ2008ကစပြီးပြည်ထောင်စုတည်ကြတဲ့ကအာဏာရရင်အင်မတန်ကောင်းတဲ့ဖွဲ့စည်းပုံဟိုအတိုက်ခံဘဝမှာဒါကျွန်တော်တို့မကောင်းတာ။ဘာကြောင့်လဲဆိုတော့ तू အာဏာရရင်ဒီဟာကိုတုံးပြီးတော့ဟိုစိတ်ကြိုက်လုံးလို့ရတယ်လို့ဖြစ်နေ။ဆိုတော့ဒါကြောင့်မို့လို့လဲကျွန်တော်တို့တခြားလုံးမှာဒီဖွဲ့စည်းပုံအခြေခံဥပဒေပေါ်မှာအကြောင်းပြုပြီးတော့နိုင်ငံရေးပဋိပက္ခကတောက်လျှောက်ပြင်းထန်တာ။အခုကတော့နောက်ဆုံးဒီဖွဲ့စည်းပုံအခြေခံဥပဒေကိုမလိုချင်တော့ဘူးဖျက်သိမ်းပြီးတော့အဲ့တော့အစ်စ်ဆွဲမယ်ဆိုတဲ့ဟာဒီတော့တစ်ဖက်ကနေပြီးတော့တောင်းဆိုလာတဲ့ Federal ပဋိညင်လို့ပါလို့ဖြစ်လာ။ဖြစ်လာတော့ကျွန်တော်တို့ကကြတော့ကျွန်တော်တို့လည်းဒီဖွဲ့စည်းပုံအခြေခံဥပဒေကိုကြိုက်လို့လက်ခံတာမဟုတ်ဘူး။နိုင်ငံကိုထိခိုက်နာကျင်မှုအ ਨੇ ဆုံးဖြစ်အောင်လို့ကျွန်တော်တို့လည်းအင်ဒိုနီးရှား model အတိုင်းသွားမယ်။တဖြည်းဖြည်းချင်းကျွန်တော်တို့ဟလာတက်ကိုရှော့ချဖို့စူးစမ်းမယ်ဆိုတဲ့အယူအဆနဲ့သွားခဲ့တာ။အဲ့တော့အခုလည်းပဲဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းလိုက်တယ်။ဆိုပါတော့ဖြစ်လိုက်ရင်သူကတကယ်ကိုအပြည့်အပြည့်စစ်တပ်ကအာဏာသိမ်းတာဖြစ်သွားမယ်။အာဏာသိမ်းတာဖြစ်သွားရင်ဘာဥပဒေမှမလိုတော့ဘူး။သူကမာရှယ်လောဖြစ်သွားမယ်။အဲ့တော့မာရှယ်လောဖြစ်သွားရင်မာရှယ်လော is no law at all ။မာရှယ်လောဆိုတာဘာဥပဒေမှမဟုတ်ဘူးတဲ့။ Not more or less than the generous will ။ဒီနယ်မြေမှာရှိတဲ့တပ်မှုသူ့ရဲ့သဘောထားဟာဥပဒေပဲ။တနိုင်ငံလုံးမှာတက်ချုပ်ရဲ့သဘောထားဟာဥပဒေပဲ။ဆိုတော့အဲ့ဒီအခြေအနေကြီးတွေကိုရောက်မသွားအောင်လို့ကျွန်တော်တို့ကနိုင်ငံရေးပါတီတွေကဟိုကြံ့ကြံ့ခံနေတာကျွန်တော်တို့ပါတီအနေနဲ့ဒီအခြေအနေကြီးကိုကြိုက်လို့ကျွန်တော်တို့လက်ခံနေတာမဟုတ်ဘူးသို့တော့ကျွန်တော်ကတော့ပြောင်းပြောတော့ကျွန်တော်လည်းဝိုင်းပြီးတော့တိုက်ကြဆဲကြတာပေါ့ဒီအချက်တည်းကစစ်တပ်မပါဘဲနဲ့ထွက်လို့မရဘူးစစ်တပ်နဲ့တွဲပြီးတော့ပဲထွက်ရမှာအဲ့ဒါဒီလက်ရှိနိုင်ငံရဲ့ပဂတိအခြေအနေပဲနောက်တစ်ခုကတော့ဟိုအိန္ဒိယနိုင်ငံတွေရဲ့သဘောထားနိုင်ငံတကာရဲ့ဟလာဒီဟိုအာနာချင်းဝင်းရှာအပြောင်းလဲတွေအားလုံးကိုကျွန်တော်တို့လေ့လာပြီးတော့ကျွန်တော်တို့ဒီလမ်းကြောင်းကိုရွေးချယ်ခဲ့တာဆုံးဖြတ်ခဲ့တာအဲ့တော့ဒါကြောင့်မို့လို့အဲ့တော့ကျွန်တော်တို့88ခရေကစခဲ့တဲ့ဒီဒီမိုကရေစီရေးလူ့အခွင့်ရေးဖက်ဒရယ်ရေးဆိုတဲ့အခြေခံမူတွေပေါ်မှာကျွန်တော်တို့တဆန်ကြီးမှမရွေ့ဘူးကျွန်တော်တို့နိုင်ငံရေးယုံကြည်ချက်ယက်တီချက်ဟာတလျှောက်လုံးတသမတ်ထဲပဲယက်တီတယ်နောက်တစ်ခုကတော့အကြမ်းမဖက်နိုင်ငံရေးနီးလမ်းဆိုတာကိုယုံကြည်တဲ့အချိန်ကနေစပြီးတော့ဘလောက်တိုက်ကျွန်တော်တို့ယူရမသွားဘူးဒီအပေါ်မှာအခိုင်အမာရပ်တည်တယ်။ဒါကြောင့်ကျွန်တော်တို့ပန်းတိုင်မပြောင်းဘူးမပြောက်ဘူး။အဲ့တော့ကျွန်တော်တို့ရွေးချယ်မှုကတော့နိုင်ငံရေးနည်းလမ်းကိုအခိုင်အမာယုံကြည်တယ်။နောက်တစ်ခုကပြည်သူတွေအနေနဲ့လည်းနိုင်ငံရေးပျောက်သွားရင်ခင်ဗျားတို့စစ်ဘေးပဋိပက္ခဖြစ်နေတဲ့ဒေသကပြည်သူတွေကိုခင်ဗျားတို့ကြည့်ထား။အဲ့ဒါဟာတဖြည်းဖြည်းကျယ်ပြန့်လာရင်ကိုယ့်အိမ်ရောက်လာမယ်။အဲ့တော့အခုတောင်မှလက်နက်ကင်ပဋိပက္ခဖြစ်တဲ့အခါမှာအဲ့ဒီလက်နက်ကင်နဲ့အဖွဲ့အစည်းကထုတ်တဲ့အမိန့်ဥပဒေဟာအမိန့်ဟာဥပဒေပဲ။ဒါညွှန်ကြားချက်1နှစ်3လေးဆိုပြီးထွက်လာရင်အဲ့ဒါဥပဒေပဲ။အဲ့ဒီတိုင်းမဲ့ကျွန်တော်တို့ရင်ဆိုင်ရမယ်။နိုင်ငံရေးပေါ်ကျင်းကျင်းလာတဲ့ကိစ္စကိုအမြန်ဆုံးပြန်ပြီးတော့ကျေပြန့်အောင်လုပ်ဖို့အတွက်ကိုပြည်သူတွေကိုနှိုက်ကနိုင်ငံရေးကိုယုံကြည်ပါ။ကျွန်တော်တို့နိုင်ငံရေးမှာမျှော်လင့်ချက်တွေရှိပါတယ်။အဲ့တော့စစ်တပ်ကိုလည်းပြောချင်တာကအစင်လာအတွေးခေါ်တွေနဲ့ဆက်သွားလို့မရတော့ဘူး။အဲ့တော့စစ်တပ်ကပြုပြင်ပြောင်းလဲမှုထိတိရတော့လုပ်ကိုလုံးရမယ်အဲ့တော့ပြုပြင်ပြောင်းလဲရေးလိုလားတဲ့အကြမ်းမဖက်နိုင်ငံရေးအင်အားစုတွေနဲ့စစ်တပ်ကညှိနှိုင်းဆောင်ရွက်မှုကိုထိတိရောက်ရောက်လုပ်ဖို့လိုတယ်လို့ကျွန်တော်ကပြောချင်ပါတယ်